လာပါရှယ်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဂျွန်လ15ရက်နေ့အပတ်လွတ်အစည်းအဝေးတွေကိုစတင်နေပါပြီဒီအစည်းအဝေးကတော့ဒိုင်းသားဒိသားတွေချက်ကသတင်းတွေဒိုင်းသားတွေရဲ့အတန်နဲ့အမြင့်တွေကိုစူးစစ်တင်ဆက်ထားတာဖြစ်ပါတယ်နေ့စဉ်မြန်မာဆန်တော်ချိန်ညနေ9:15မိနစ်ကနေညနေ9:00အထိလိုင်းတူ16မီတာ19.3မှ83မီတာဟတ်မှာ၌ယူနားထောင်လို့ရပါတယ်ကျွန်မအာပြီပါ ဒီနေ့တည်ရင်တွေတဲမှာတော့စစ်ကောင်စီတပ်ကဟားခါမြို့ရဲကိုလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်ခဲ့ပါတယ် နေပြိုတော့လုံကြုံရေးစခန်းတွေကိုတော့တော်လိုင်းရေးအဖွဲ့တွေကတိုက်ခိုက်မှုအကြိမ်ကြီးပိုပြီးတော့များလာနေပါတယ်။တည်နှလွားတွေတဲမှာတော့မော်လမြိုင်မြို့မှာကျူကျော်အိမ်နေရာတွေကိုသိမ်းယူနေတဲ့အကြောင်းတည်နှပေးပို့ချက်ကချင်းပီနယ်ဖားကတ်မှာအုပ်ချုပ်ရေးမှုတွေဘလောက်များများနှုတ်ထွက်ဖို့ပြင်ဆင်နေကြတယ်လဲဆိုတာနဲ့ကလေးလှုပ်တာပြက်တနာဘလောက်ထိဆိုးရွားနေပြီလဲဆိုတာတွေကိုတင်ဆက်ထားပါတယ်။အခုတော့တည်နှတွေကိုကျမနဲ့တို့စိုင်းမင်းကနေတင်ဆက်ပေးသွားမှာပါရှင်။ ချင်းပြင်းနယ်ဟာခာမျိုးပေါ်မျိုးပတ်လာနေမှာစွန်လ၃ရက်နေ့ညကလက်နဲ့ကြည်ရန်တန်ပိခတ်ခံခဲ့ရတဲ့အတွက်အင်းအပေါ်လက်နဲ့ကြည်ကြည်ကြပြီးဒရခတ်မျိုးသားတအူးတန်းရအပြင်းထန်ရရှိပြီးတော့လူနေအင်းတချို့ထိခိုက်ပျက်စီးသွားတယ်လို့သိရပါတယ်။လက်ရှိမှာတော့ထိခိုက်တန်ရရှိသူအမျိုးသားကိုကူတာမှုတွေလှုပ်ဆောင်နေတယ်လို့လည်းသိရပါတယ်။ဟာခာမျိုးနယ်မှာလတ်တတော်တိုက်ပွဲပြင်းထန်နေတယ်လို့လည်းဆိုပါတယ်။လတ်တတော်ဟာခာမျိုးနယ်တန်တလာမျိုးကြားမှာ ချင်းတေဒကကွယ်ရေးတောက်ဖွဲ့ကြအပြင်းထန်တိုက်ပွဲဖြစ်နေပြီးတော့စစ်ကောင်စီတပ်ပကလည်းနဲ့ဂျီနဲ့ပြစ်ခတ်တိုက်ခိုက်တာတွေ၊ဒေသအုံတုံးပြပြီးတိုက်ခိုက်တာတွေလှုပ်ဆောင်နေတာဖြစ်ပါတယ်။စွန်လအစပိုင်းကဟားကာမျိုးနဲ့ဌာနနယ်မျိုးအကြမ်းမရှိတဲ့တီးမြင့်လွင့်ပြမှာစစ်ကောင်စီတပ်နဲ့ချင်းတေဒကကွယ်ရေးတောက်ဖွဲ့တို့ကတိုက်ပွဲပြင်းထန်ဖြစ်ပွားခဲ့ပြီးတော့နှစ်ဖက်အကြဆုံဆဲကြီးရှိတယ်လို့ဟားခာတေဒခန့်တွေကလည်းကြားသိရပါတယ်။ မေရာကုံပိုင်းကစပြီးဂျွန်လလေအထီးစစ်ကောင်စီရုံဆైရာနေပြည်တော်လုံခြုံရေးစခန်းတွေကိုတော်လိုက်ရေးတပ်ဖွဲ့တွေကတိုက်ခိုက်တာပို့ပြီးတော့များပြားလာတယ်လို့ဒေတာကန်တွေကပြောပါတယ်နေပြည်တော်လယ်ဝဲမြို့နယ်ရဲစခန်းကတော့ဂျွန်လ၁၂ရက်နေ့ညနေပိုင်းကတိုက်ခိုက်ခံခဲ့ရပြီးရဲဘက်ကထိခိုက်သေးဆုံးမှုတွေရှိခဲ့ပါတယ်ဒါအပြင်ဂျွန်လ၁၂ရက်နေ့ည၈နာရီအချိန်လောက်တုန်းကလည်းစပူတီရီမြို့နယ်ထဲကအပီပီဆန်ရကွန်ဗင်းရှင်းစင်တာ MICC2 အနီးကလုံခြုံရေးဂိတ် ဘုံပြစ်ခံခဲ့ရပါတယ်။အရင်နေ့မှာပဲနေပြည်တော်ပြည်မနာ၊မွေဟောက်မြောင်းတပ်စခန်းတွေကိုပီဒီအက်ပူပောက်အဖွဲ့တွေကဝင်ရောက်တိုက်ခိုက်ခဲ့ရမှာတော့စစ်ကောင်စီတပ်သား9ယောက်သေဆုံးပြီးဒုလ္လယင်းတပ်ဖွဲ့ဝင်2ယောက်ထိခိုက်သေဆုံးခဲ့ပါတယ်။ မွန်ပြည်နယ်တထုံမြို့နယ်ကမာဆိုင်ချီရွာနီး PTT ဆက်သုံးစီရောင်းဆိုင်ဝဟောင်းတဲကသုံးမပြုတ်တော့တဲ့ KTB ရခန်းတခုတဲမှာတေဆုံနေတဲ့အမျိုးသားအနအူရဲ့ရုပ်အလောင်းကိုတွေ့ရှိခဲ့တယ်လို့ဒေတာခန်နေကပြောပါရယ်ပြီးခဲ့တဲ့စွန်လား13ရက်နေ့ည3:00နာရီလောက်မှာစစ်ကောင်စီတပ်ဖွဲ့က PTT ဆက်သုံးစီဝင်းဟောင်းတဲတဝရောက်စစ်ဆေးစဉ်ပုတ်ပွတေဆုံအသားကျနေတဲ့အမျိုးသားအနအူရဲ့ရုပ်အလောင်းကိုတွေ့ရှိခဲ့တာဖြစ်တယ်လို့ဆိုပါရယ်ဒါပေမဲ့တေဆုံသူတွေဟာပြူပွဲပွားဖြစ်တယ်ဆိုတာ အကုန်တော့အတိမပြုတ်နိုင်တယ်လို့ဒိဋ္ဌခံတွေအဲမှလည်းပျောက်ဆုံးသူမှရှိဘူးလို့ကမာဆိုင်ဒိဋ္ဌခံတွေရဲ့ပြောဆိုချက်အရတိရပါတယ်တေဆုံးသူတွေဟာစိတ်ကောင်စီရင်တန်းကိုမိုင်းဆွဲတိုက်ခိုက်ပြီး အဖွဲ့အတွင်လာမသေးနိုင်မင်းကြံရှိခဲ့တဲ့ KNU PDF တပ်ဖွဲ့ဝင်တွေရဲ့ရုပ်လောင်းတွေဖြစ်တယ်လို့စစ်တပ် Lobby တွေက၀ါတာဖြဏတွေရှိနေပါတယ် KNU တထုံခရိုင်မြဖက်ရေးရာကြီးကြပ်ကုဂဲမှုကော်မတီဥခရာကတော့ဒူရိုမြဖက်အဖွဲ့အတွင်တပ်ဖွဲ့ဝင်ပျောက်ဆုံးတာတွေမရှိကြောင်းနဲ့အခုဖြစ်စဉ်ဟာစစ်ကောင်စီတပ်ဖွဲ့ကဖန်စီထားတဲ့တွေ့တွေကိုပြစ်တက်ပြီးလာထဲ့သွားတာဖြစ်နိုင်တယ်လို့မှတ်ချက်ပြုပါတယ်ဒေဆုံးသူတွေရဲ့ဂျန်ကြီးတဲ့အသားဆတွေနဲ့အယိုးတွေကိုတော့စစ်ကောင်စီဘက်ကတင်စိတ်စိ youngo po san sit see ni de lo le so ba de ကရင်းနီဗီနယ်လိုက်ကော်မျိုးနယ်မှာဒီကနေ့မနက်ပိုင်း၈ :00 လောက်ကစစ်ကောင်စီရဲ့တင့်ကား6ကရဲကား5စီးထက်မနေအလုံးပိတ်ပြီးတော့လှက်ပတ်နေတယ်လို့လိုက်ကော်မျိုးကန်တွေကပြောကြပါရဲစစ်တပ်အာဏာသိမ်းပြီးတဲ့နောက်မှာစစ်ကောင်စီတပ်ဟာမျိုးတွင်းလှုပ်ရှားမှုတွေရှိနေပေမဲ့အခုလိုပုံစံမျိုးကိုတော့တွေးမြင်ရလေးမရှိဘူးလို့မျိုးကန်တွေကဆိုပါရဲပြီးခဲ့တဲ့2022ခုနှစ်ဇန်နဝါရီလတုန်းကလည်းမျိုးတွင်းရက်ကွက်မိုင်းလုံးတကြောမှာတိုက်ပွဲပြင်းထန်ခဲ့တဲ့အချိန်အခု လိုပုံစံမျိုးလှဲ့ပတ်လှောက်ရှားတာရှိခဲ့ပြေတော့အခုဒုတိယအကြိမ်အနေနဲ့တော့ဒီခဏိမင်းတ်မှာပြန်တွေးကြရတာဖြစ်ပါရေဂရီနီပီနယ်ဲမှာလွိုက်ကော်မြို့ပေါ်ရက်ွက်တစ်ခုတည်းကိုပဲစစ်ကောင်စီတပ်ကအုတ်ချုပ်ရည်ရန်ရလေပတ်နိုင်တာဖြစ်ပြီးကျန်တဲ့မြို့နယ်နေရာဒေသတွေမှာတော့တိုက်ပွဲတွေဖြစ်ပွားနေတလို့ဒေသခံလူထုဟာလည်းနေရက်ကနေစွန့်ခွာတိလျှောက်နေကြရပါတယ်စစ်ကောင်စီတပ်ကထိန်းချုပ်လို့ရနိုင်တဲ့လွိုက်ကော်မြို့တွင်ကိုအင်အားလှည့်လေပြတ်ပြီးချင်းချောက်တာဖြစ်နိုင်တယ်လို့လည်းမြို့ခံတွေက ຕົງຕັດပြောສົນနေຈະပါໄດ້အခုຫນ້າရှင်ໃຫ້ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ် ဆက်ပြီးတရင်လွှာတွေကိုတင်ဆက်ပေးသွားမှာမော်လမြိုင်မြို့ရှောင်းလတ်အရှိတ်ဘက်မှာရှိတဲ့မိရထားပိုင်းမြင်းနေရမှာငားရနေထိုင်တဲ့သူတွေရဲ့နေအိမ်တွေကိုပြီးခဲ့တဲ့ကျွလ၁၇ရက်နေ့ကစစ်ကောင်စီဌာနဆိုင်ရာအဖွဲ့တွေကအင်အားသုံးလာရောက်ဖျက်သိမ်းခဲ့ပါတယ်။ငားရနေထိုင်သူတွေအနေနဲ့ဘလို့နှိမ့်နာမှုတွေရှိပြီးဘလို့အခက်အခဲတွေဖြစ်နေတယ်လဲဆိုတာကိုတော့မိဒီစီကစူးစီးတင်ဆက်ပေးပါမယ်ရှင်။ရဝေငားရနေထိုင်သူဖြစ်တာကြောင့်ဖေရှားဖို့မလိုဘူးဆိုတာလည်း ခနဆိုင်ရာဖွဲ့တွေကချက်ချင်းလာရောက်ဖြတ်သိမ်းလိုက်တာကြောင့်နေအိမ်ဆိုင်ခန်းပစ္စည်းဆုံးရှုံးမှုတွေများစွာရှိနေတယ်လို့လက်ဖက်ရည်ဆိုင်ဖြတ်သိမ်းခံရတဲ့အမျိုးသမီးတဦးကဆိုပါတယ်အဲ့ဒီနေမင်းကြီးမှာမိုးတွေကတအားကြီးတဲနေတယ်လို့ဘလို့မတောင်းမှန်းလဲအမမလို့တောင်းမှန်းလဲဆိုတော့ဟိုပစ္စည်းတွေပြဿနာဆိုးလို့ဖြတ်ဖို့လေးဘောတော့100လောက်စောင်းမှဆိုတော့မဆောင်ဘူးအမအကုန်ပြဿနာမှာအမကကြောက်တယ်လို့ဆာရော့ဆာဒန်ရောပါရောအမလို့လေဖြောက်လာတိုင်းဒိန်ပြီးတော့လားကြတယ်ခူထားတယ်လို့ယထာက ဟုတ်သူ့ကြော်လည်းမဟုတ်ဘူးဗောဒီမဖဲပေးလို့မဟုတ်ဖဲပေးမယ်နော်ဖဲပေးမယ်ဒါနဲ့နေ့ရက်တော့စောင့်ပေးပါဆောလုံးဝမစောင့်နဲ့နဲ့လေအကုံငွင်းချက်သွားတာကိုင်းစီစီတွေရဲ့မဟုတ်အမကဟိုမုံနေပါလေလေပို့ပါဆောလေခေါင်းသေးတွေကြာတယ်နေမဟုတ်ဘူးအကုံမျက်စိကတော့မိုးတွေယူကြွလာ၁၀ရက်နေမှလာရောက်ဖျက်သိမ်းခဲ့တာကြောက်နေအိမ်နဲ့ဆိုင်ခန်းစုစုပေါင်း၈ခန်းပြစီခဲ့ပြီနေတိုင်းပြောင်းရွှေ့ဖို့အခက်အခဲဖြစ်နေကြရတယ်လို့သိရပါဗျာ ကျော့နေတဲ့နေထိုင်သူအားလုံးကိုမေလကွန်ပိုင်းမှာအပီးဖယ်ရှားပေးဖို့မလကတဲ့ကစာထုတ်ပြန်ထားတော့လေ။ငှားရနေထိုင်သူတွေထမ်းမြေသာဌာနမှငှားရန်ခအခွန်ဆောင်ခတွေကောက်ခံနေစဖြစ်တယ်လို့လေ။သူမှကစက်ပြောပါရတယ်။ဟုတ်ကဲ့နော်ဖယ်ခိုင်းတော့ကျိုးမဟုတ်တော့အမမြေသာအကိုသွားပြတာပေါ့။တို့တို့ကတာနေပေး၊ကျမတို့ကလာပြီးတော့ဟိုဟာဖြစ်တယ်ပေါ့။လာပြီးစာတွေပေးတော့စိတ်မပူနဲ့တဲ့မြေသာ အာရယ်နင်လုံးလတ်ဆိုင်လုံးရဲ့ကြူကြော်တွေကိုဖယ်ကြတယ်သူတို့ဒီကွက်ဖြေလို့ရှိရင်အဆင်မပြေဘူးပြီးလို့ရှိရင်နင်တို့လည်းကြံကြည့်မှားတယ်ဆိုတော့အမကလည်းတကယ်ချင်းနေတာပေါ့အဲ့ဒါကိုခိုးမနေဟာကိုတော့ငါတို့ဖတ်တောင်းတယ်အမဟိုဘက်ကလည်းလေးလားလောက်ရှိလို့အဲ့ဒါကိုဖြတ်ပြီးတော့နောက်ထပ်ဒါကဖြတ်တောင်းတယ်အဲတောင်းတော့လည်းကိုယ်ကဟုတ်မယ့်လိုပေးတာပေါ့ဇူလကုံပေါ့နောက်ဟုတ်ပေါ့ဇွန်လကုံပြီးတော့ခုနှစ်လပိုင်းအစဟိုဆယ်ရက်နေမှအမတို့ကအဲ့ဒီပေးထားတယ်မဆင်ပါလားသူကမင်းနဲ့အွားသူတို့က ဒါကြောင့်ကမများတဲ့ဥပမာကြလို့ကိုကညှာရှာရမယ်လို့တော့မဟုတ်လား။တကယ်လို့ခဲ့ပါ냐တော့အဲ့လိုလည်းမဟုတ်။ဒါကြောင့်စူပါနေရာမှာငှားရမ်းပြီးရင်းနှီးမြှုပ်နှံထားသူတွေအနေနဲ့မြှားစော်ဆုံရှုံနေတာမှုတွေရှိခဲ့တယ်လို့လည်းဆိုပါရစေ။ငှားရမ်းနေထိုင်သူအများစုကတော့သလောက်ကိုစက်တသိန်းကနေသသိန်းခွဲဝန်းကျင်သွင်းပေးဆောင်နေရပြီးဆယ်နှစ်ကျော်ကြာနေထိုင်နေသူတွေရှိတယ်လို့အ तीत ပြောင်းရွှေ့နေထိုင်နေသူတွေလည်းရှိတယ်လို့သိရပါတယ်။ ပြထားပိုင်းနဲ့မြေသွင်းကျူးကျော်နေထိုင်တဲ့ဆိုင်ခန်းပေါင်း60ကျော်ရှိပြီးပြီးခဲ့တဲ့ NADI အစိုးရလက်ထက်ကလေးကဖယ်ရှားဖို့လှုံ့ဆော်ခဲ့တော့လေအငင်းပွားမှုတွေရှိနေတာကြောင့်ဖယ်ရှားနိုင်ခြင်းမရှိခဲ့ဘူးလို့လည်းသိရပါတယ်ဆက်အနာတိုင်းပြီးနောက်မော်လမြိုင်မြို့ပေါ်တွင်ကျူးကျော်နေထိုင်သူတွေကိုစက်တိုက်ဖယ်ရှားတာပြုလုပ်လာပြီးပြီးခဲ့တဲ့ဖေဖော်ဝါရီလမှာလည်းလင်းယွင်အေရီးယားပေါ်ကျူးကျော်နေအိမ်တွေကိုဖယ်ရှားစီခဲ့ပါသေးတယ် ကချင်ပြည်နယ်ဖကတ်မြို့နယ်လုံခင်းကြီးွာအုတ်စုရဲ့အုတ်ချုပ်ရေးမှုဥကြော်ဆွေးတပြက်ခံလိုက်ရတဲ့နောက်ပိုင်းဖကတ်မြို့နယ်ကအုတ်ချုပ်ရေးတာဝန်ထမ်းဆောင်နေကြတဲ့အုတ်ချုပ်ရေးမှုတွေနဲ့ရာယီတာဝန်ခံတွေအုတ်ချုပ်ရေးတာဝန်ကနေနှုတ်ထွက်ကြဖို့ပြင်ဆင်နေကြတယ်လို့ဒေသခံတွေကပြောပါရစ်အသေးစိတ်ကိုတော့ကချင်သတင်းဌာနဇမီရသတင်းပေးပို့ထားပါတယ်ရှင်လုံခင်းအုတ်ချုပ်ရေးမှုဥကြော်ဆွေးဇွန်လ9ရက်နေ့မှတပြက်ခံလိုက်ရပြီးတဲ့နောက်ရက်တပတ်အတွင်းမှာပဲဖကတ်မြို့ပေါ်ရပ်ကွက်မြို့မအုတ်ချုပ်ရေးမှုဦးမောင်ကြီးက အုတ်ချွေးမှုတာဝန်ကနေနှုတ်ထွက်ဖို့ဖက်ကတ်စစ်ကောင်စီအုတ်ချွေးစီမှယုံကိုစတင်ထားတဲ့အပြင်တနက်ရက်ကအတီတီကအုတ်ချွေးမှုအဖွဲ့ဝင်ကလည်းနှုတ်ထွက်ဖို့ဆီစဉ်နေကြတယ်လို့စစ်ကောင်စီနဲ့ညစ်ဆက်တဲ့ဖက်ကတ်ဒေရခန်တူက KNG ကိုပြောပါရယ်။လက်ရှိမှာတော့မြို့မအုတ်ချွေးမှုဦးမောင်လက်ရှိမှာတော့မြို့မအုတ်ချွေးရီကနှုတ်ထွက်ဖို့စာတင်ထားတဲ့ကြမ်းရှိတဲ့ကြေးရတာဝန်ကနေယာယီတာဝန်ခံတွေကလည်းလုံခြုံရေးမရှိတော့တဲ့အနေအထားမှာဆိုတော့ဆက်မတင်မှတာဝန်ယူရတယ်လို့ပြောနေကြတယ်။ ဒိရခန်ခလိုက်ရတဲ့လုံကင်းကျေးရွာအုပ်စုအုပ်ချုပ်ရမှုဥတော်ဆွေနဲ့လက်ရှိစစ်ကောင်စီဆီမှာအုပ်ချုပ်ရေးတာဝန်ကနေနှုတ်ထွက်ဖို့စတင်ထားတဲ့မြို့မအုပ်ချုပ်ရမှုဦးမောင်ကြီးတို့ဟာဖက်ကတ်မြို့ရဲ့အုပ်ချုပ်ရေးရန်တရားကိုအတိအကလေပတ်နိုင်တဲ့အရေးပါတဲ့အုပ်ချုပ်ရမှုတွေဖြစ်တယ်လို့ဒိရခန်တွေကပြောပါတယ်။ဒါကြောင့်မို့ခုလိုအုပ်ချုပ်ရမှုတွေပြစ်တက်ခံရတာနှုတ်ထွက်တာတွေများလာလို့ဆိုရင်ဖက်ကတ်အုပ်ချုပ်ရေးရန်တရားတွေရပ်တန့်သွားနိုင်တဲ့အခြေဖြစ်ပေါ်လာနိုင်တယ်လို့ဒိရခန်တို့ကခုလိုပြောပါတယ်။ မရေတော့ वा ရောင်းတာကောင်မလိုက်လက်ခံသလန်းကလေးရောရမချမ်းတော့ वा ခယောင်းတော့အဲ့ဒီမင်းချင်းချင်းရောပြီးရူတွေရဲ့ရကျေးတော်ဝင်အကုံလုံးကအုတ်ချုပ်ရဲ့အဖွဲတွေကလုတ်ပေးရတာဖြစ်တယ်လက်ရှိစစ်ကောင်စီလက်အောက်မှာညနိုင်ပြည်လေဖူးကလည်းသူတို့ပဲလုတ်ပေးနေရတာဖြစ်တယ်အုတ်ချုပ်တဲ့သူတွေမရှိတော့ဘူးဆိုရင်တော့အုတ်ချုပ်ရဲ့ယုံတွေပိတ်သွားနိုင်တယ်အဲ့ဒီနောက်ပိုင်းမှာပြီးရူတွေကဒီထက်ပိုပြီးတော့ခက်ခဲလာနိုင်ပါတယ်လက်ရှိဖက်ကမြုတ်နယ်တွေအုတ်ချုပ် တဝွန်ကိုထမ်းဆောင်နေကြတဲ့အုတ်ချွေးရဲ့အဖွဲ့ဝင်တွေဟာအရင်အစိုးရလက်ထက်ကြေးရွာအလိုက်ပြည်သူရဲ့လိုအပ်ချက်အရာခအပ်တင်မြောက်ထားတဲ့အုတ်ချွေးမှုတွေဖြစ်တယ်လို့သိရပါတယ်။ဒါပေမဲ့စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်အုတ်ချွေးမှုရအနေနဲ့စစ်ကောင်စီရဲ့လက်အောက်မှာဆက်ပြတဝွန်ထမ်းဆောင်နိုင်မှုမဟုတ်တော့ဘူး။စစ်အာဏာစံကျင်တဲ့ပြည်သူလူထုတွေကပါဝင်ကာကွယ်ရေးတပ်ဖွဲ့ဝင်တွေကတတိပေးပြောဆိုမှုများရှိနေတဲ့အတွက်နောက်ထပ်သွားတဲ့အုတ်ချွေးမှုတွေရှိတယ်လို့ဆက်ပြအုတ်ချွေးတဝွန်ယူထားတဲ့သူတွေလည်းရှိနေဆဲဖြစ်ပါတယ်။ ဖက်ကကမာတော့အုတ်ချရမှုတွေတက်ဖြက်ခံရတာကြောင့်စစ်ကောစစ်တပွဲဟာဖက်ကမြွတ်တွေမြုတ်ပြင်းနေရအနတ်စစ်ရအများပြတုံးပြီးတော့စစ်စေးရတွေတင်းကျက်နေတယ်လို့ညာပိုင်းလူနေအိမ်တွေကိုရှောင်းတခင်ဝန်ရောက်စစ်စေးမှုတွေပို့ပြီးတော့လှောက်ဆောင်နေတယ်လို့ဒေတာခန်တွေကပြောပါတယ် စကြကအာနာသိမ့်လိုက်တဲ့ကာလအတွင်းနိုင်ငံရေးမတည်ငြိမ်မှုနဲ့အတူစရဲနှွမ်းပါမှုပြေတနာတွေကြောင့်ကလေးလောက်သားဦးရေတရှိန်ထိုးမြင့်တက်လာပြီးအသေးတိကြီးဖြစ်ရှင်ရမဲ့အခြေအနေဖြစ်လာတယ်လို့ကလေးတဲ့ငယ်အေးဆောင်ရွက်နေတဲ့သူတွေကတန်လွင်တိုင်းကိုပြောကြပါတယ်ဒီကြောင့်အသေးစိတ်ကိုတော့ခရစ်စတီနာကတဲ့ရင်ပေးပို့ထားပါတယ်ရှင် အပြည်ပြည်ဆိုင်ရာလူ့ထုအဖွဲ့ IGO ရဲ့အဆိုအရမြန်မာနိုင်ငံမှာကလေးတစ်သောင်းကျော်ဟာဆင်းရဲနွမ်းပါမှုနဲ့ကိုဗစ်ကပ်ဘေးရောဂါအခြေအနေတွေကြောင့်ကလေးလူ့ထုမှာအပြင်းရှင်နေပြီးထောက်ဝဲကျော်ဟာကျန်းမာရေး၊ဘေးကင်းရေးနဲ့ဇာတိတာဖွဲ့မျိုးတို့တတ်မှုကိုဓာတ်ရိုက်အနေနဲ့ရှိတဲ့အလုတ်တွေမှာပါဝင်နေတယ်လို့ဇွန်လ10ရက်နေ့မှာထုတ်ပြန်လာပါတယ်။အဆင်းရဲဆုံးမိသားစုတွေရဲ့ကလေးတွေကထိခိုက်မှုအများဆုံးဖြစ်တယ်လို့ IGO ကဆိုပါတယ်။ ဒါကြောင့်ကလေးလုသမားဖြစ်ရတဲ့မူလဆင်းမျိုးကိုဖြည့်ရှင်ဖို့အပအဝင်အလုံလုံနေရတဲ့ကလေးတွေနဲ့သူ့ရဲ့မိသားစုတွေအတွက်တရားမျှတမှုရှိစေဖို့နဲ့ကလေးလုသမားပပြဖို့အတွက်အေးတိအစိလှူဆောင်ဖို့လိုအပ်လာတယ်လို့အာယောအိုကသတိပေးလာတာပါကလေးတဲ့ငယ်အရေးဆောင်ရနေသူလူဦးခတော့ကလေးတဲ့ငယ်တွေရဲ့ဖွံ့ဖြိုးမှုတွေပါရောက်ကြလာတယ်လို့တက်လွင်တိုင်းကိုပြောပါတယ် အဲ့တော့အမအချင်းရပုံတို့များလာလေကိုကိုဘီးဖြစ်ပြီးတဲ့အချိန်မှာကျမတို့ကငုံတော့အာနာတေကြီးဖြစ်ဖြစ်သွားရတဲ့အတွက်ကိုအဲ့ဒီအတွက်ကမှတို့တိတိကျကျပြောဖို့ကတော့ခက်တော့လာလိမ့်မယ်။ဒီမှာဒီဘက်ကနော်လိုမယ့်သူနဲ့တိတိပော့နော်ကျမတို့ကျန်တဲ့ဆက်ယုံတွေပဲဖြစ်ဖြစ်ဥပမာရှင်ဆိုရှင်ကျမတို့ကလေးအလုပ်မှာဆိုတဲ့နေရာမှာသူကကောမဒီဆက်ယုံဝင်မဟုတ်သေးတဲ့ဒီစတိုးဆိုင်ကြီးမှာ သတိတိုင်ညီမှာအစာပို့ပြီးတော့အလုံးသမားတွေနာလာတယ်။ဒီလိုသိမ်းလိုက်တဲ့လောဟာသားကိုအကြီးအဝါပေါ်နေဒီရေရမနေတာတော့ဥပမာ့အပေါ်မှာအရင်ဒီလိုအလုံးသေးလေးတွေကတော့ပုံနေတယ်။ပုံနေပြီးတော့နှုတ်ခမ်းနားကနေနှာသွားကြတော့ညော်နေနေဒီအဲ့လိုပါနှာစာကကဘုဒ္ဓဟွေရတိမှုတော့မပါဘူးတော့နောင်းနေတာ။ဒါကတော့တမတို့ခလေးသီတွေပြွန်မျိုးမှုတွေကကျမတို့အရန်အရန်ပဲရောချတော့အရန်ပဲကျမတို့ရှော့တက်သွားပြီးတော့ကျမတို့အရင်းအမိတွေအကုန်သင်ချင်းနေပါတော့နော်။ ILO ရဲ့အဆိုအရမြန်မာနိုင်ငံရဲ့အသက်၅နှစ်ကနေ18နှစ်ကြားရှိတဲ့ကလေးတန်ကြော့ဟာကလေးလုဒ်သားဖြစ်ရှိနေတယ်လို့ဆိုထားပါဗျ။ကလေးငယ်ရေဟာအနာသိန်းကာလာအတွင်းအခြေခံရပိုင်ဝင်ဖြစ်တဲ့ပညာသင်ကြားခွင့်ကအစဆုံရှင်သွားတယ်လို့စာဝင်နေရည်ပြက်တနာတွေကြောင်းလဲရရာလုပ်ကိုဝင်းရောက်လုကိုင်းနေရတယ်လို့ဆိုပါရယ်။ကလေးငယ်ရေဟာကျောင်းသားလုပ်တွေကိုဝင်းရောက်လုကိုင်းရတာကြောင်း လောက်ခလာစားရိခေါင်းပုံဖြက်ခံနေရသလိုအသက်မပြည့်သေးတဲ့အမျိုးသမီးကလေးငယ်တွေဟာလိင်ပိုင်းဆိုင်ရာအမျက်ထုတ်ခံရတာတွေရှိလာတယ်လို့သိရပါတယ်အမျိုးသားညီညွတ်ရေးဆိုရအ NUG ရဲ့အမျိုးသမီးလူငယ်နဲ့ကလေးငယ်ကြီးရဝင်ကြီးဌာနရဲ့ထုတ်ပြန်ချက်အရစစ်တပ်အာဏာသိမ်းတဲ့နှစ်နှစ်ကျော်ကာလအတွင်းကလေးငယ်၄၀၀ကျော်တပ်ဖြတ်ခံခဲ့ရတယ်လို့ဇွန်လ6ရက်နေ့မှာထုတ်ပြန်ထားပါတယ် နှาศင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်တင်ဆက်အစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြမဆန်တော်ချင်းည9:15မိနစ်ကနေ9:30အထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်နှาศင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်